Chelsea အသင်းရဲ့ကွင်းလယ်တိုက်စစ်ကစားသမား Mason Mount ဟာဆိုရင်အသင်းနဲ့စာချုပ်သစ်ချုပ်ဆိုဖို့လက်ရှိအချိန်ထိသဘောတူညီမှုမရရှိသေးပါဘူး Mason Mount အနေနဲ့ senior အသင်းကြီးမှာ စတင်ပေါ်ထွက်ခွင့်ရခဲ့တဲ့ 2019-2020 ဘောလုံးရာသီမှာ ဆိုရင် ပါဝင်ကစားခဲ့တဲ့ပွဲက 53 ပွဲအထိရှိခဲ့ပါတယ် တွင်ဂိုးအနေနဲ့ 8 ဂိုး ဂိုးဖန်တီးမှု 6 ကြိမ် သူပါဝင်ကစားခဲ့တဲ့ပွဲရဲ့ပြန်မျှ 3.9 ပွဲတိုင်းမှာ ဆိုရင် ဂိုးပါဝင်ပတ်သက်မှုက တစ်ကြိမ်အထိရှိခဲ့ပါတယ် သူရဲ့ Chelsea အသင်းနဲ့ဒုတိယဘောလုံးရာသီဖြစ်လာခဲ့တဲ့ 2020-2021 ဘောလုံးရာသီမှာကတော့ ပါဝင်ကစားခဲ့တဲ့ပွဲက 54 ပွဲအထိရှိခဲ့ပါတယ် ဒီထဲမှာ တွင်ဂိုး 9 ဂိုး ဂိုးဖန်တီးမှု 9 ကြိမ် ပါဝင်ကစားခဲ့တဲ့ပြန်မျှ 3 ပွဲမှာ ဆိုလို့ရှိရင် ဂိုးပါဝင်ပတ်သက်မှုက တစ်ကြိမ်အထိရှိခဲ့ပါတယ် ပြီးခဲ့တဲ့ဘောလုံးရာသီ 2021-2022 ဘောလုံးရာသီကတော့ Mason Mount ရဲ့အကောင်းဆုံးဘောလုံးရာသီတစ်ခုဖြစ်ခဲ့ပြီးတော့ ပါဝင်ကစားခဲ့တဲ့ပွဲက 53 ပွဲအထိရှိခဲ့ပါတယ် တွင်ဂိုး အနေနဲ့ 73 ဂိုး ဂိုးဖန်တီးမှုက 16 ကြိမ် ပါဝင်ကစားခဲ့တဲ့ပြန်မျှ 1.83 ပွဲတိုင်းမှာ ဆိုလို့ရှိရင် ဂိုးပါဝင်ပတ်သက်မှုက တစ်ကြိမ်အထိရှိထားခဲ့ပါတယ် ယခုနှစ်ဘောလုံးရာသီ 2022-2023 ဘောလုံးရာသီမှာကတော့ Mason Mount ရဲ့စွမ်းဆောင်ရည်က လုံးဝကျဆင်းနေခဲ့ပြီးတော့ ဒီရာသီမှာ ပါဝင်ကစားခဲ့တဲ့ပွဲက 31 ပွဲအထိရှိနေပြီဖြစ်ပါတယ် တွင်ဂိုးအနေနဲ့ 3 ဂိုး ဂိုးဖန်တီးမှုက 6 ကြိမ် သူပါဝင်ကစားခဲ့တဲ့ပြန်မျှ 3.44 ပွဲတိုင်းမှာ ဆိုလို့ရှိရင် ဂိုးပါဝင်ပတ်သက်မှုက တစ်ကြိမ်ရရှိထားခဲ့ပါတယ် ဒါကတော့လူငယ်ကစားသမားဘဝစတင်ကစားခွင့်ရခဲ့တဲ့ ဂိုးပါဝင်ပတ်သက်မှုအရဆိုလို့ရှိရင် အနိုင်ပါဆုံးရာသီပဲဖြစ်နေပါတယ် Mason Mount ရဲ့တွင်ဂိုးသွင်းယူနိုင်မှု ဂိုးဖန်တီးပေးနိုင်မှု အခွင့်အရေးဖန်တီးပေးပို့မှုတွေအားလုံးနည်းပါးလာတာကို ကျွန်တော်တို့ဒီပုံမှာကြည့်ရင်သိနိုင်ပါတယ် Mason Mount ဆိုလို့ရှိရင် ယခုနှစ်ဘောလုံးရာသီ Chelsea အသင်းရဲ့တိုက်စစ်ကစားသမားတွေထဲမှာဆိုလို့ရှိရင် မိနစ်အများဆုံးကစားခွင့်ရထားတဲ့ကစားသမားဖြစ်ပြီးတော့ သူကစားခဲ့တဲ့မိနစ်အရေအတွက်နဲ့ တွင်ဂိုး ဂိုးဖန်တီးမှု အခွင့်အရေးဖန်တီးနိုင်မှုပမာဏကိုအချိုးကျတွက်ကြည့်လိုက်မယ်ဆိုရင်တော့ တိုက်စစ်ကစားသမားတွေထဲမှာ အနည်းဆုံးအဖြစ်နဲ့ရပ်တည်နေပါတယ် ဒီပုံမှာကြည့်လို့ရှိရင်သိနိုင်ပါတယ်ခင်ဗျာ Mason Mount ဟာဒီရာသီမှာဆိုလို့ရှိရင် ဂိုးပေါက်ကန်သွင်းချိန်ချောက်မှုအနေနဲ့ တစ်ပွဲပြန်မျှ 1.8 ကြိမ်သာရှိထားပြီးတော့ ဒါဟာသူ့ရဲ့ကစားသမားဘဝမှာဆိုရင် အနည်းဆုံးပမာဏတစ်ရပ်ဖြစ်ရပ်တည်နေပါတယ် ပြီးခဲ့တဲ့ဘောလုံးရာသီမှာကတော့ အခွင့်အရေးဖန်တီးပေးပို့မှုအနေနဲ့ တစ်ပွဲမှာဆိုလို့ရှိရင်ပြန်မျှအနေနဲ့ 4.53 ကြိမ်အထိပြုလုပ်ထားနိုင်ခဲ့တာကြောင့် Premier League ရဲ့အခွင့်အရေးဖန်တီးပေးပို့မှုကစားသမားတွေထဲမှာဆိုရင် နံပါတ် 8 နေရာအထိရပ်တည်ထားနိုင်ခဲ့ပါတယ် ဒီလိုမျိုးရပ်တည်ထားနိုင်ခဲ့တဲ့ Mason Mount ကဒီရာသီမှာကတော့ တစ်ပွဲမှာဆိုလို့ရှိရင်ပြန်မျှ 3.15 ကြိမ်သာစွမ်းဆောင်နိုင်တော့တာကိုတွေ့ရပါတယ် ပေးခဲ့တဲ့ဆောက်သက်တန်းအသင်းရဲ့ပွဲစဉ်မှာ Stamford Bridge ကွင်းထဲကိုလာရောက်အားပေးခဲ့ကြတဲ့ Chelsea ပရိသတ်တွေကဆိုရင် ခြေစွမ်းပျောက်ဆုံးနေတဲ့ Mason Mount ကိုအားပေးတဲ့အနေနဲ့ Mason Mount The Boy Who Had a Dream ဆိုတဲ့ရုပ်ပုံစာတန်းကြီးတွေကိုထုတ်ဖော်ပြသခဲ့ကြပါတယ် ဒါပေမဲ့လည်းပွဲချိန်အတွင်းမှာကတော့ Mason Mount ရဲ့ခြေစွမ်းကပရိသတ်တွေအားလုံးကိုအကြီးအကျယ်စိတ်ပြတ်သွားစေခဲ့ပြီးတော့ Mason Mount ဟာဆိုလို့ရှိရင်ပြီးခဲ့တဲ့ရာသီတွေမှာပုံစံကောင်းတွေရရှိနေပေမဲ့လည်းသူ့ရဲ့ခြေစွမ်းကရေရှည်ရပ်တည်နိုင်မဲ့ ခြေစွမ်းပန်ရှင်မျိုးမဟုတ်ဘူးဆိုတဲ့တန်တရားတွေကတော့ပရိသတ်တွေကြားထဲမှာတိုးဝါလာနေပါတယ် ယခင်နှစ်တွေတုန်းကတော့အနာဂတ်အသင်းကောင်းဆောင်အဖြစ်နဲ့ရထားခံခဲ့ရသလို Resign နဲ့အတူ Chelsea အသင်းကိုဦးဆောင်နိုင်မဲ့သူအဖြစ်ကိုသတ်မှတ်ခံထားရတဲ့ Mason Mount ကလက်ရှိအချိန်မှာကတော့ သူ့ရဲ့ကျဆင်းလာတဲ့ခြေစွမ်းတွေနဲ့အတူ Chelsea အသင်းနဲ့ချိတ်ဆက်ရမယ့်အနာဂတ်ကလည်းစတင်ဝေဝါးလာနေပြီပဲဖြစ်ပါတယ် Mason Mount အနေနဲ့ဘာလို့ခြေစွမ်းတွေကျဆင်းလာတာလဲ Mason Mount ခြေစွမ်းကျဆင်းလာမှုကနီးပြအပြောင်းလဲတွေ နီးပြတွေရဲ့ကစားကွက်တွေနဲ့ရောသက်ဆိုင်နေမလားဆိုတာကိုကျွန်တော်တို့တစ်ချက်ကြည့်လိုက်အောင် Mason Mount ရဲ့အကောင်းဆုံးရာသီဖြစ်ခဲ့တဲ့ပြီးခဲ့တဲ့ရာသီ နီးပြ Thomas Tuchel ရဲ့လက်ထက်မှာဆိုလို့ရှိရင် ပွဲကစားချိန်မိနစ်ပေါင်း 2463 မိနစ်အထိကစားခွင့်ရခဲ့ပါတယ် ဒီမိနစ်တွေထဲမှာ 98% ကိုတော့ attacking midfielder ကွင်းလယ်တိုက်စစ်ကစားသမားနေရာမှာကစားခဲ့ပါတယ် 18% ကိုတော့ central midfield ကွင်းလယ်နဲ့ 1% ကိုကတော့ ဘယ်တောင်မှန်တိုက်စစ်မှာကစားခဲ့ရပါတယ် တစ်ခုသတိထားရမှာကတော့ Thomas Tuchel က 3-4-3ကစားကွက်ကိုအဓိကအသုံးပြုတာကြောင့် Mason Mount နဲ့ Kai Havertz တို့ကကွင်းလယ်တိုက်စစ်စစ်မျိုးမဟုတ်ခဲ့ဘဲနဲ့တောင်ပံမကျကွင်းလယ်တိုက်စစ်မကျ Double 10 နေရာမှာကစားခဲ့ကြတာဖြစ်ပြီးတော့ ခြေစွမ်းကောင်းတွေကိုလည်းပြသထားနိုင်ခဲ့ကြပါတယ် This is the solution. Thomas Tuchel, Graham Potter, letter Magaro. Mason Mount in a poetic minipao, Tong Naya Konase, a tick Gazaquin Yata Biro, Diminuted Mark, Lizard Yagainongo, attacking Mifida, Quenle, Taise, Thomas Yagainongo, Quenle, Sunday Yagainongo, Betaman Gazadaman Gazabare, Chow Yagainongo, Garo, Quenle, Pepe, a chan, Tonya Gainongo, Garo, Quenle, Najano Magazagi Yavare. Nia Po Song Gazaya Rajang, Chizwan, Jasin Lara Lalo, Megon Tosia, Shini Vimelo, Now Pine Poison Rima, Misa Moga, Taman Bolong Chiganri, Chede, Bolong Tijanri, Bolong Pipo Muri, Sompia Chet Chana in a Pine Alo Mava, but Bounce on Ganibio, Jasin Lara, Duyabare, Korean Bodai, Nisani Dujang, Misa Mawa, Chizwan, Jasin, Torala Sore, Megonile, Shiniba de, Misa Mountain, Dia de Isa, Thomas Tuchel, kind to get poison Rimale. The poema Chizwan Piata Nanjim Shigere, a chaladu Yale, Sowage, Piro, Diadi to Yashi, Target, Tungo, Tongone, Opandi Muri, a solution, Graham Potter, Letama, Yashi, Kerabe, Chibare, Dago Chizin Afi, Nivia Retet, Tukora and Gago, Chizwan Matimani, Chinibare, Bigger Southern and Tungo, Shonangere, Poesema Soin, Petam Mabama, Porta Lagere, Misamawa, Bolong, Teacher Nine, Nasa Nachenda, Shige, Piro. Doing yes, I move, a queen, pandy, people move, go out, can't move, salary, ma, a challenger, along, here, Tonyada, Chenny Gavare, the poison maso in Kodoma, Capagara, Mave, Mason Mount, Bolong, Teacher, Bolong, people, Murray, Polo, Nainago, Triabare, Lashi, Chema, Chessy, a ten pension riga, at the end Lazarego, Senator Jan Sigman Canguevo, a season a year's navy, Pupiro, Zadamari, Lazarego, she shall pinch out Doro Mave, Pupare. Dilomio Pulo de Chene, Misamoy Chizwan Chasin Yangale, Tata Sainaja, Misamau Baga, Napia Laza Pamana Diago, Downso Niraga, a tempo where Bagale, Misamau Downsore Pamanane, a child Kansa Quenega, Leshi Chizwan Bine, Kanyihu Mishibulo, Yusan Nijaraja, Loma Layojeno Mishibe, Denkan Nirome Pubare, Dajamolo, Chessy, a Tene, Misamau de Charema, Sajote Chosobo Togo. The bottom of Miyashi Vene, Sonu Murugole, Yesain Talayabi, Chobare, Kazadamai, Nagagale, Pomo, Local Lanivare, Nigonchon in a Poyame Soin, Mesa Mount Nine, Kuya Chizango, Total Lounge, Janle, Jovan Bimada, Dolo Jene, Kanzakunego, Tansuraga, Pomo, the Bawa Jame, Tuni Neda, Chizama, Janle, Kamo, Jovan Nangame Soin, Dudoyo, Dendra Bam, Yaji, Joshi Mabe, Chobare.